Yeah, not a heartbreaker. I'm a bestie backer. You've been acting shady. You should leave me. It's my party. It's my party. Yeah, it's my party. I ain't say you can leave, but you've been acting shady. You should leave me. You've been acting shady. You should leave me. You've been acting shady. You should leave me. You've been acting. အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Gen 17 Facebook နဲ့ YouTube Channel ကနေကြိုဆိုလိုက်ပါတယ်နာရို event ကြီးကမေလ2ရက်နေ့မှာလာမှာဆိုတာအားလုံးလည်းသိထားပြီးကြောက်လို့ပြီးချင်ပါတယ်အဲ့ဒီ event မတိုင်ခင်မှာနာရို skin တွေအပြင်စိန်တွေနဲ့ iPhone တွေပါရရှိနိုင်မဲ့ free cancel လို့ရနိုင်မဲ့နာရို Global Web Event အကြောင်းကိုဒီဗီဒီယိုလေးမှာ share လုပ်ပေးသွားမှာဖြစ်ပါတယ်နာရို Global Web Event ကိုဘယ်လိုပါဝင် cancel ရမလဲဆိုရင်အခုပြထားတဲ့ link ကနေပြီးတော့ cancel နိုင်မှာဖြစ်ပါတယ်ဒီဒုတိယ link ကတော့ tutorial link လေးဖြစ်ပါတယ်ဒီ link တစ်ခုလုံးကိုဗီဒီယိုရဲ့ပင် comment မှာလည်းချပေးထားပါမယ်ပထမ link ကိုနှိပ်လိုက်တာနဲ့ log in ဝင်ရမယ့်နေရာလေးရောက်လာမှာဖြစ်တယ်ခု log in ဆိုတဲ့နေရာလေးကိုနှိပ်လိုက်တာနဲ့ mobile legend game မှာ log in ဝင်သွားသလို free cancel လို့ရမယ့်ဒီနေရာလေးကိုလည်းတခါတည်း log in ဝင်ပြီးသားဖြစ်သွားမှာပါဒီနေရာလေးမှာကိုယ့်ရဲ့ game နာမည်ပေါ်လာပြီဆိုတာနဲ့ free cancel ရမယ့်နေရာလေးကိုရောက်လို့လာမှာဖြစ်ပါတယ်အားလုံးမြင်ကြတဲ့အတိုင်းနာရို skin 5 ကောင်လုံးရဲ့စိန်တွေအပြင် iPhone မှာပေါင်မဲထဲမှာထည့်ပေးထားတယ်အဲ့ဒီ draw လှည့်ဖို့ကလည်း token တွေလိုတယ်အဲ့လို token တွေရဖို့ကလည်း share လုပ်ပေးရမှာပါဒီ event ကို share ပေးရမှာဖြစ်ပါတယ်ဒီနေ့မှာ9ချိန်ထိ share ပေးလို့ရမယ်တခါ share ပေးတိုင်း token တစ်ခုရတာဆိုတော့ဒီနေ့မှာ9ချိန် share ပေးလို့ရနေတာမို့ token 5 ခုထိရမှာဖြစ်တယ်ကြိုက်တဲ့နေရာမှာ share ပေးလို့ရပါတယ် WhatsApp ပဲဖြစ်ဖြစ် Messenger ပဲဖြစ် Telegram ပဲဖြစ်ဖြစ်ကြိုက်တဲ့နေရာမှာ share ပေးလို့ရမှာပါဒီနေ့မှာ maximum limit က9ခုထိပဲ share ရတာပါအဲ့ဒီတော့တကယ်ချင်းနေစီကနေလဲ request လုပ်လို့ရပါသေးတယ်အဲ့ဒါဆိုတော့ကြတော့ mic တွေလိုပဲပြောရမယ်တကယ်ချင်းကူညီပြီးတော့ draw လှည့်လို့ရမယ့် token တွေပို့ပြီးရအောင်လုပ်ဖို့လဲအကြံပေးတယ်တိုက်တွန်းပါတယ်ကျွန်တော်ဆိုရင် token 6ခုရှိတာကိုလှည့်ကြည့်ရမှာ Naruto skin ရဖို့အတော်လေးနှီးစက်တယ်လို့ပြောတယ်နှစ်သိမ့်တဲ့အနေနဲ့လက်ဆောင်လေးပေးတယ်ထပ်ပြီးစူးစမ်းကြည့်ပါဆိုပြီးတော့ auto generate စာလေးရတယ်ဘာပဲဖြစ်ဖြစ်ကံကောင်းလို့ကောင်းညာစမ်းကြည့်တင်တယ်လို့မြင်မိတယ်ဒါကတော့ Naruto Global Web Event အကြောင်းအစုံမို့ဒီဗီဒီယိုလေးကို Luca ရဲ့ Naruto Skin အမိုက်စာ in-game skill effect ဗီဒီယိုလေးနဲ့အဆုံးသတ်ပါရစေဗီဒီယိုရဲ့အစ slide photo လေးတွေကတော့ weekly pass နဲ့ starlight ကမဲပေါက်သွားကြတဲ့သူတွေဖြစ်ပါတယ် screenshot နဲ့အတူ Telegram မှာအမြန်လာထုတ်ကြဖို့အသိသတိပေးပါတယ်လာထုတ်ရမယ့် Telegram အကောင့်ကိုလည်းပင် comment မှာချပေးထားမှာဖြစ်ပါတယ်အဲ့တော့ screenshot နဲ့အတူအမြန်လေးလာထုတ်ကြဖို့အသိပေးပါတယ်အားလုံးပဲဘေးကင်းကြမှာပြီးတော့ကန်ထုကန်ကောင်းတော်နေလေးပိုင်ဆိုင်ရရှိနိုင်ကြပါစေလို့ဆန္ဒပြုပါတယ်အားလုံးပဲဘေးကင်းကြမှာကြပါစေCould be